မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ကနေပြန်လေကြိုးစိုးလိုက်ပါတယ်။အခုတင်ဆက်ပေးမယ့်သတင်းကတော့ထိုင်းမြန်မာအမှတ်၄ချစ်ကြီးရဲ့တရားဝင်တွင်ပုံအောင်နေတဲ့စစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံကျဲတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ကရင်ပြည်နယ်မြောက်ရီမြို့နယ်ထိုင်းမြန်မာအမှတ်၄ချစ်ကြီးရဲ့တရားဝင်တွင်ပုံအောင်နေတဲ့စစ်ကောင်စီတပ်သားများကိုယနေ့မနက်ပိုင်းမနေ့ကညပိုင်းကဒရုန်းဖြင့်ပုံကျဲမှုဖြစ်ပွားကြောင်းမြောက်ရီနယ်မဲဆောက်စစ်ရေးတရင်ချင်းမြစ်ကပြောဆိုပါတယ်။ ဧပြီလ19ရက်9:00နာရီ55မိနစ်အချိန်မြောက်ရီမြို့ဆောင်တက်ခလာယာ290ငါးတပ်မှထွက်ပြေးလာတဲ့စစ်ကောင်စီတပ်သား၂ဝန်းကျင်ပုံအောင်နေတဲ့ထိုင်းမြန်မာအမှတ်၄ချစ်ကြီးရဲ့တရားဝင်အတွင်သို့ဒရုန်းဖြင့်ပုံကျဲချခဲ့ကြောင်းသိရပါတယ်။ ဒရုန်းနဲ့ပုံကျဲတာထိုင်းဘက်ခြံက CCTV မှတ်တမ်းတွေထွက်လာတဲ့အထိကိုက်ပျက်စီးသေဆုံးမှုအခြေအနေမသိရသေးဘူး။အမှတ်နဲ့တရားမှာတော့လေးစီးရေးပြင်ထားတဲ့အမှတ်နဲ့တရားမှာတိုက်ပွဲဖြစ်ရင်ထိုင်းဘက်ကိုကြည်ကြတာဖြစ်လာနိုင်တယ်ဟုမြောက်ရီအခြေစိုက်သတင်းရှင်းမြစ်ကပြောပါတယ်။အမှတ်နဲ့ချစ်ကြီးတရားမှာ ABC 17ရက်မှာစတင်ပြီးစစ်ကောင်စီရဲ့ခလာယာ290ငါးမှထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များတက်ဆွဲနေထိုင်နေကြခြင်းဖြစ်ကြောင်းသိရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီမှာစစ်ကောင်စီတပ်နဲ့ KNNA ပူးပေါင်းတပ်တွေတိုက်ပွဲအပြင်းထန်ဖြစ်ပွားနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။တိုင်းမြန်မာနယ်စပ်မြောက်ရီမြို့မှာစစ်ကောင်စီတပ်တွေနဲ့ ကျန်းစစ်ကောင်စီတပ်သားတွေနဲ့ KNNA ပူးပေါင်းတပ်တွေဟာပြီးခဲ့တဲ့ဧပြီလ19ရက်9:00နာရီဝန်းကျင်လောက်ကပင်နှစ်ဖက်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတယ်လို့ဒေတာကန်တွေကပြောပါတယ်။ အဲဒီလိုလက်နက်ချအညံ့မခံပဲစစ်ကောင်စီတပ်သားတွေကိုအပိသက်ချိန်မုံဖို့အတွက်KNNA ပူးပေါင်းတပ်ဖွဲ့ရဲ့အင်အားတော်တော်များများဟာ ABC 19ရက်မှာမြောက်ရီမြို့ကိုဝင်ရောက်လာတာရှိတယ်လို့ဒေတာကန်တွေကပြောပါတယ်။တဖက်မှာလည်းစစ်ကောင်စီဟာမြောက်ရီကိုပြန်လည်ရယူနိုင်ဖို့အတွက်ကော့ဂရိတ်အာရှလမ်းသစ်ကနေမြောက်ရီကိုတက်နိုင်ဖို့ကြိုးစားနေတာရှိပေမဲ့ဒေါ်လာရေးတပ်ဖွဲ့တွေရဲ့တားဆီးတိုက်
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ကျောင်းဆက်ကောင်စီတက်တဲ့ခရရနဲ့တရင်ကိုတင်ဆက်ပေးပါမယ်။နိုင်ငံတော်မှာဆက်ကောင်စီကစစ်မှုရန်အပတ်စဉ်တဲ့အတွက်လူငယ်၄000တောင်ရာကျော်စစ်သားစုဆောင်ခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ အေဗီလာစတောင်းရဲ့ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့PACA ရဲ့အစီရင်ခံစာအရစစ်ကောင်စီနေနဲ့တနန်းချောင်းနေနဲ့တနန်းချောင်းအလိုက်ထားရှိမဲ့စစ်မှုထမ်းအရေးအတွက်တွေကိုတရားဝင်ထုတ်ပြောထားတာမရှိပေမဲ့စစ်ကောင်စီဝါဒဖြင့်တယ်လီဂရမ်ချန်နယ်တွေမှာဖော်ပြထားတဲ့ဓာတ်ပုံတွေအရ အခြားတင်တဲ့ကြောင်းတွေဖြစ်အမှတ်1အရာခံအချက်ကြီးတင်တဲ့ကြောင်းဘတ်ထူးနဲ့တက်မတော်ကွန်ပျူတာနဲ့နှိပညာသိပ္ပံတာကာနာဟိုပုံကျောင်းတစ်ကျောင်းမှာလည်းစုဆောင်ခံထားရတဲ့လူငယ်တွေပို့ဆောင်ခံထားရတယ်လို့အစိုးရခန်းစာမှာဖော်ပြပါရယ်နိုင်ငံရေးစီရေးလေလာတုံ့တက်သူဦးတန်းစိုးနိုင်ကစစ်ကောင်စီနေနဲ့စစ်ပွဲတွေအတွင်းတက်ဖွဲ့ဝင်ကြဆုံးမှုများလားလက်နက်ချတာနဲ့ဗက်ပြောင်းနဲ့အရေးအတွက်
ကူပြောင်းတဲ့အခြေအတွက်တွေများတဲ့ကူပြောင်းတဲ့အခြေအတွက်တွေများတဲ့အခါကျတော့စစ်ကောင်စီတပ်အနေနဲ့တိုက်ခိုက်ရေးအင်အားကတိတိတတ်တတ်ရော့ကျဆင်းနေတဲ့အနေအထားကိုဖြည့်ဆည်းဖို့အလင်းမြတ်သူကအခြေအတွက်တွေကိုစုဆောင်ဖို့စူးစမ်းနေရလို့ဆိုပါတယ်စစ်ကောင်စီကမြို့နယ်ပေါင်း230လေးမြို့နယ်မှာစစ်မှုထမ်းအကောင့်ထည့်ဖို့ရေလှုပ်ရှားမှုတွေလှုပ်ဆောင်ခဲ့ပြီးအဲ့ဒီထက်ကတရာ80ချောင်းမြို့န
ဒီတော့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 
จิตุสิปิโสจีพิสุสังมุรีโลกเฮเรยโยเนบังลิเซชิเกปิสุสังขยันดูนัทเอาเตียจอเรมารู้เห็นจากกุยาจอปาวิงาชีเรนปุขยันเรจเจจ่ายเวดวินที่ส่งเกตุรีเลชิเกบารีอุตันโซนังกาอะคุนัลล่าตงลาลาอจินลิจิบิไลเตอินอาสุริกาชีจวยอาพิโตลาบาลิเมทาวิเมไตเกยิสิเดเนจังขยันเนสิเดดามชีจาวาบุเชนลูเรทัดาปุโสเรอเนทาสิเดตุริกาสิมไตเชนจาโรบุเอริเทมาอัตมาสวยขอลุปาลาเรตุริพิเตเอจเวเมจางเกดีอินอาสุริเลเบตุเชงาสิตาฮาวนิโลเบอเมียอเมียเลนเนชา
ပြည်စီရကထောက်ပြထားပါတယ်စစ်ကောင်စီကလိုအပ်တဲ့စင်အားတွေအမြင့်ဆုံးပြန်လည်ဖြစ်တဲ့နိုင်ဖို့အတင်းအဓမ္မဖန်စီပေါ်တာဆွဲတာပြည်သူ့စစ်ဆူဆောင်လာတွေတို့မြေလှုပ်ဆောင်လာတဲ့ဖြင့်ခေတ်ဆက်ဆက်ကျင့်သုံးခြင်းမရှိတဲ့ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးလူငယ်တွေကိုအတင်းအဓမ္မစစ်တမ်းဆူဆောင်မှုလှုပ်ဆောင်လာခဲ့တာဖြစ်ပါတယ်လူငယ်တွေဘက်ကလည်းနေရဲစွန့်ခွာ
Miriane, Sikansiga, Topian Tare, Saladri Abawi, Nangadonga, Munibal, Diakonese Jorega, Meduni, Yeti, Ocho in Nemi, Naya Nibai, Saladrigo, Chigan Taraba, D. Sin Kazaba, Ganganani, Dreha, Gangane, Dreha, Lepi. Let him maybe in Sinine, Guerre Nine the Lum, Yama, Pomo, Yapjan, Nilo, Pama Giane, Peripaka, Lila, Epe, BAC, a car, Lila, don't that Dimpia Tajan, Tishiabari. Selected Sabi made the name Zangaro, Taito, Jane, Sikansi, Tessetari, Nia, Doniago, Dona Ypuan, Puet, Taikai, the Ringo, Jane Sabiwame. Momjine Taito, Munesi, Sikansi, Damia, Tainsa, Tessetari, Nia, Doniago, Dona Ypuan, Tapuemiaga, Trompe, Bonje, Taikaketa, Taito, Dona Yazukia, Fka, Ibi Saku Yamato, Yamari, Ibi Sasayani, Nile, Denai Joga, Taito, Muni, Ingabo, Tawara, Shoni Gong, Tita, Ko, Lepami, Dinai, Sari, Sikansi, Tessetari, Niamiago, KNU, KNL, KNPDA, KRFNE, Taito, Pagaparu, Bubawi, Trompe, Bondimia, Jeta, Taikaketa, Popiavari, Eddie Doniama, Sagasa, Ia, Nese, Laushimedia, Drupoman, Tessre, Tali, Shide, Niaribahu, Taito, Dolai, Iasu, KRF, Ma, Dawin, Shiduga, Piojavari, Taikai Mulo, Sayama, Ingabo, Tawara, Niado, Trompe, Bondi, Dalo, Shoni, Goniago, Bondi, Dalone, Lepami, Dinai, Niado, Bondi, Lilo, Adidi, Jeta, Gaya, Sikansi, Dabama, Tikai, Deso, Mushinai, Dole, Songzani, Zehu, Lakanga, Sabiobari, Ibi, Sato, Yagale, Taito, Muleshi, Sikansi, Lauke, Kayai, Diayongo, Pidia, Tayin, Kunshi, Tonyanga, Takweli, Juji, Puema, Sebo, Yaga, Bondi, Taikai, Kevadiri, Aladu, Ibi, Goyamale, Taito, Mune, Ingabo, Jira, Ani, Yashinire, Sikansi, Tajendango, KNU, KNL, KRF, Kawapa Kapa, Taito Pagapa, EBS DNA, Pidia Tayin, Tonguruma, Tapia Taikaya, Pidia Tayin, Tonuma, Tapia Taikaya, Zin Tongzi Piasiwe, Sikansi Tatamia, Tikai, Tiso Mushigetown, Tishiavare.